ပြောင်းလဲမှာကမင်းရဲ့လှုပ်ဆောင်ချက်ကြောင့်လားဖခင်ရဲ့လှုပ်ဆောင်ချက်ကြောင့်လားအဲ့ဒါလေးကိုဆရာတို့ဒီကတော့မှာနော်အဲ့တော့ဆရာတို့လူဟောင်းတက်တာဘယ်လိုလဲလူသစ်တက်တာဘယ်လိုလဲဆိုတော့ဆရာတို့စချင်တင်မှာကဲပြောကြည့်ပါဦးနံပါတ်1နံပါတ်2နံပါတ်3နံပါတ်4နံပါတ်5ဟုတ်ပြီနော်ဒါဆိုရင်အဲ့ဒီ5ချက်ကိုဆရာတို့တို့တစ်ချက်ချင်းစီစပြီးတော့စီကျင်တော့မှာဖြစ်ပါတယ်နံပါတ်1ကဘာဖြစ်မလဲမိမမွေးတော်သူတဲ့နော်မိမမွေးတော်သူဆိုရင်လည်းအများစွာအကျိုးရှိတယ်နော်အဲ့တော့ဆရာမနက်ကပြောတဲ့လိုမျိုးပဲပုံမှန်အတိုင်းနော်ပုံမှန်ဆရာပြောမယ်ဆရာပြောတော့နားထောင်အဲ့လိုလေးပဲနားထောင်မယ်နည်းနည်းစင်ချင်ပြီးနားထောင်နော်နည်းနည်းစင်ချင်လေးစင်ချင်ပြီးနားထောင်ပါလို့ကဲမိမမွေးတော်သူကျမ်းစာဖတ်ကြည့်မယ်အဝေကဲ့သို့ပွင့်၍ရေဖြတ်ရှိဖို့ခံရပါ၏မတိမရပါရေကဲ့သို့ရေထွက်တတ်ပါ၏ဟုတ်ပြီလူဒီမိမဖွာတော်သူဖြစ်တယ်တဲ့အဲ့တော့လူဟောင်းရဲ့နံပါတ်1ချက်ကဘာလဲလဲမိမဝေတော်သူဒါဆိုရင်ဆရာတို့လူဖြစ်ဖို့3မျိုးရှိတယ်နံပါတ်1ကကြတော့သူကဘယ်လိုလဲဆိုတော့နံရိုးနဲ့ပုံမြေကြီးနဲ့ဖန်ဆင်းခြင်းအဖြစ်လူဖြစ်လာတဲ့သူရှိတယ်ပြီးနံရိုးနဲ့ဖန်ဆင်းခြင်းအဖြစ်လူဖြစ်လာတဲ့သူရှိတယ်ပြီးတော့မိမမွေးခြင်းအဖြစ်လူဖြစ်လာတဲ့သူရှိတယ်နော်ဒါဆိုရင်ဆရာတို့အချမ်းင်းတော့သိမှာပေါ့နော်ဗာလဲမြေမုံဖြစ်ဖန်ဆင်းထားလို့လူဖြစ်လာတဲ့သူရှိတယ်နံရိုးဖြစ်ဖန်ဆင်းခြင်းခံရလို့လူဖြစ်လာတဲ့သူရှိတယ်မိမဖွာခြင်းအဖြစ်လူဖြစ်လာတဲ့သူရှိတယ်ဖြစ်လာတဲ့ပုံနဲ့၃မျိုးကဲအားလုံးသိတဲ့အတိုင်းဆရာမေးခွန်းမေးကြည့်မယ်မြေမုံဖြစ်လူဖြစ်လာတဲ့တော့ဘယ်လိုလဲဟုတ်လားကရင်လိုဘယ်လိုပြောလဲစောထက်ကရုံပဲပေါ့ဟောလေမိုက်နေနော်ဒါဆိုရင်နံရိုးအားဖြင့်ဖန်ဆင်းခြင်းခံစားရပြီးလူဖြစ်လာတဲ့တော့ဘယ်လိုလဲအေးပါကရင်လိုကြတော့ဟမ်တို့ကအင်းနူးဖြစ်သွားတယ်โอเคနော်ဟုတ်ပြီဟိုဗာလဲတခြားအာရနဲ့အီဝါကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲAdam and Eve ဟုတ်ပြီနော်ဒါအင်္ဂလိပ်လိုတဲ့ဟိုကြောင့်ချင်းလိုရောချင်းလိုဘယ်လိုခေါ်လဲမသိအာရနဲ့အီဝါပေါ့နော်ဟုတ်ပြီဘာလို့ဒီတိုင်းသားပေါင်းလို့ရှိရတော့ပြောကြကောင်းတယ်ဟုတ်ပြီဒါဆိုရင်ငါတို့ကအခုကိုယ့်ကြောင့်ပဲကိုစဉ်းစားအာရန်ကြောင့်နော်အေဝါကြောင့်ခဏထားကိုယ့်ကြောင့်ကိုစဉ်းစားငါတို့ကမြေမုတ်အဖြစ်လူဖြစ်လာတဲ့သူလားဒါဆိုနံရိုးအဖြစ်လူဖြစ်လာတဲ့သူလားဒါဆိုငါတို့ဘယ်လိုလူဖြစ်လာတာဟုတ်လို့လားမိမဆိုတာဘယ်လိုလဲအေးအမေနော်အမေဆိုတာမိမဖွာခြင်းအဖြစ်ဘာဖြစ်လာတာလဲလူဖြစ်လာတာဒါဆိုဒီထဲမှာရှိတဲ့သူတွေအားလုံးကဘာအဖြစ်လဲအမေဆိုတဲ့မိမမွေးခြင်းအဖြစ်လူဖြစ်လာဒါဆိုလူဟောင်းကဘယ်လိုလူလဲအေးအဲ့ဒီမိမမွေးခြင်းအဖြစ်လူဖြစ်လာတဲ့သူအားလုံးကလူဟောင်းလေဒါဆိုငါတို့ဘယ်ထဲမှာရှိနေလဲဒီကြောင်ပြီးလူကျဲတာထဲမှာအဲ့လိုပြောတယ်မိမမွေးခြင်းအဖြစ်လူဖြစ်လာတဲ့သူတိုင်းကလူဟောင်းတွေဖြစ်ကြတယ်ဒါဆိုနံပါတ်1ချက်မှာလည်းငါတို့ဗာနဲ့ကြည့်ရည်လေလူဟောင်းနဲ့ကြည့်ရင်ငါတို့လူဟောင်းအဲ့တော့အဲ့ဒါဖေးလားဆိုဘာဖြစ်လို့မိမမွေးသောသူကလူဟောင်းဖြစ်ရတာလဲ why ဘာကြောင့်လဲမိမမွေးခြင်းအဖြစ်လူဖြစ်လာတဲ့သူတိုင်းကလူဟောင်းလို့ကျမ်းစာကပြောနေတယ်ဖခင်ကပြောနေဆိုဘာကြောင့်လူဟောင်းဖြစ်ရတာလဲငါတို့ကိုရှင်းချက်ပြီးဟုတ်တယ်မလားဒီလိုမျိုးအကြောင်းပဲတက်မင်းတို့မိမမွေးခြင်းအဖြစ်လူဟောင်းဖြစ်တယ်လို့တော့မပြောနဲ့ဘာကြောင့်လူဟောင်းဖြစ်ရတာလဲလို့ဆရာတို့ဆက်စင်ကြတော့ဘုရားကလည်းမင်းတို့အကြောင်းပဲတက်ပြောနေရတာမဟုတ်ဘူးသူ့မှာပြောရတဲ့အကြောင်းရင်းတွေရှိ